ဒီဇိုင်းနာစီသူရဲ့ဖန်တီးမှုလက်ရာပဲဖြစ်ပါတယ်ဝစ်ဆောင်ရဲ့မိကိုတော့ပင်လယ်ပြင်မှဘဝအလင်းနှင်းများလို့အမည်ပေးထားပါတယ်ရှင်ရေအနဝတ်တယန်းစားထဖို့ကျွယ်ဝတယ်မာယာများတဲ့ကျယ်ပြိုးနဲ့ဆိုင်လာတဲ့ပင်လယ်ပြင်အတွင်းအသက်ကိုဗရဏမထားပဲသမုဒ္ဒရာဝန်တစ်ထွာအတွက်လှူရှားရုံကန်လုတ်ကင်နေကြရတယ်ကံယူရန်ဒေသတွေရေလုတ်သားတငါတဲ့များရဲ့ဘဝကိုဖော်ပြလိုပြီးရေရွယ်
ပြည်သူများကိုစိတ်ဝင်စားဆက်လက်ထင်းထင်းတက်စေဖို့ဖော်ထုတ်တင်ပြထားခြင်းဖြစ်ပါရှင်လူတို့ရဲ့နေ့စဉ်စားနပ်ရိတ်ခါအတွက်တပတ်တလမ်းမှာဓမ္မတနိုင်းပြည့်ရှင်းမိနေကြပြီနေရောညပါပင်မကြီးစွာလုတ်ကင်ပြီးဘဝစာဝတ်နေရေးကိုရှေ့ဆက်နေရတဲ့အပြင်ပကာသနမဖတ်ဘဲဖြူစင်တဲ့အပြုံးချိုချိုလေးတွေနဲ့ဂျိုသားအေးချမ်းလာတဲ့ပင်လယ်ပြိုရေလုတ်သားတင်္ဂါတွေရဲ့ဘဝကို စာနာနားလည်တက်စေဖို့အတွက်ပေါ်လွင်အောင်ဖော်ပြထားခြင်းပဲဖြစ်ပါတယ်။ပင်လယ်ပြင်မှာဘဝလေးထက်များလို့အမည်ရတဲ့ဝစ်စုံလေးကိုဒီဇိုင်နာစီသူမှဖန်တီးထုတ်လုပ်ပေးကြပြီးမိတ်ကက်လာပညာရှင်ထက်ထက်မှပြင်ဆင်ချေမှုန်းပေးထားတာဖြစ်ပါတယ်ရှင်။အလှမယ်ဟာနံပါတ်7ရင်ရွယ်ဦးမှဂုံယူစွာနဲ့ဝစ်စင်သရုပ်ပြတာခြင်းပဲဖြစ်ပါတယ်ရှင်။